ကွေးတိုင်းပေါင်းမြို့နယ်ကင်းမရွာကိုမီးရှို့ရဟာသူတို့လက်ချက်မဟုတ်ကြောင်းစစ်ကောင်စီရဲ့ညှင်းဆို့ထုတ်ပြန်ချက်ဟာအလိမ့်ညာသာဖြစ်တယ်လို့ဒေသခံတွေကထောက်ပြပြောဆိုကြပါတယ်။ပေါင်းမြို့နယ်တောင်ဘက် -10 ကွာရှိကင်းမရွာကိုစစ်ကောင်စီကဇွန်လ15ရက်နေ့မှာမီးတင်ရှို့ခဲ့ခြင်းဖြစ်ပြီးတက်ကြီးရွယ်ဦးနှစ်ဦးလည်းအရှင်လက်လက်မီးလောင်တေဆုံးခဲ့ရတယ်လို့ဒေသခံတွေထံမှသိရပါတယ်။အလားတူပဲစစ်ကောင်စီဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုကြောင့်ဂျွာသားတဦးပေါင်မှာကြီးစံထိမှန်ဒဏ်ရာရခဲ့ပါတယ်။သူတို့ကတော့စစ်ကောင်စီကတော့ဘယ်တော့မှအမှန်တိုင်းလည်းမပြောပါဘူးဗျ။ဘယ်တော့မှလည်းသူတို့စကားအမှန်ဆိုတာလည်းထွက်မလာပါဘူး။ဒါစစ်ကောင်စီကကျမရွာကိုအကြမ်းဖက်ပြီးကြမှာမိရှို့တာအမှန်ပါပဲဗျ။ဦးမြမောင်နဲ့ဒေါ်ကြီးမိန်ကတော့အဲဒီဒီစစ်ကောင်စီကပုံမှန်တောင်ပိုင်းကျမရွာကိုမိရှို့တဲ့မိထဲမှာပါသွားတယ်ပေါ့ဗျ။အရှင်လက်လက်မိရှို့ခံလိုက်ရတယ်လို့ပါပဲ။လူကြီးတစ်ထောင်လောက်ရှိတဲ့ကျမရွာမှာအင်ဂျင်140ကျော်ရှိပြီးစစ်ကောင်စီရဲ့မိရှို့မှုကြောင့်အိမ်လုံး30သားမီးမလောင်မဲကျန်ခဲ့တာလို့ကင်းမရွာသားတွေကဆိုပါတယ်မီးလောင်မှုတွင်အိမ်မွေးတိရစ္ဆာန်တွေအပါအဝင်စိုက်ပျိုးတိနှံနေပါမီးလောင်ပျက်စီးသွားလို့ပြန်လည်ထူထောင်ရေးလုပ်ဖို့အခက်အခဲဖြစ်နေတယ်လို့ကိုပီတူးကပြောပါတယ်ဒီကနေ့မနက်ပိုင်းမှာလဲကင်းမရွာသားတချို့ရွာထဲပြန်ပြီးအပျက်စီးတွေရှင်းလင်းဖို့စီစဉ်ခဲ့ကြပြီမဲ့စစ်ကောင်စီရဲ့လက်နက်ကင်တွေထပ်ရောက်လာမယ်လို့ကြားရလို့ထပ်မံတင်းရှောင်နေကြရတယ်လို့ရွာသားတဦးကပြောပါတယ်ကင်းမရွာမီးရှို့ခံရတဲ့နေ့ကရွာသား5ဦးပျောက်ဆုံးခဲ့ရမှာနှစ်ဦးကိုပြန်လဲတွေးရှိပြီးဖြစ်ပေမဲ့ကြံ၃ဦးပျောက်ဆုံးနေစေဖြစ်တယ်လို့သူကဆိုပါတယ်။ဒီရွာထဲကိုမီးပိမီးရှို့တော့စိတ်တွေတည်တယ်၊နှွားတွေတည်တယ်ပြီးတော့ဝက်တွေတည်တယ်ပေါ့နော်။ကြက်တွေဝက်တွေတည်တယ်။မီးလောင်တဲ့အထက်မှာပါတယ်ပေါ့။ပြီးတော့ကားတွေ၊ဟိုင်ကယ်တွေအေးနေပါဗျာအကုန်ပါပဲဗျာရွာထဲမှာရှိတာဒီသူတို့ဒီဒေသမှာဆိုရင်ဟိုဒီဘယ်လိုပြောမလဲတနည်းလောက်တဲ့ဆံရီစပားကိုလှောင်းပြီးရကြမှာစားတဲ့အနေထားမှာတို့ဒီအိမ်မော်တွေမှာပဲတင်ထားရတယ်အနေထားမှာဒီဟာတွေကအကုန်လုံးပါတာပါပဲဒီကင်းမပြည်သူတွေဟာတော့ကင်းမကရွာသူရွာသားတွေကတော့ဒီမျိုးစပားလောက်တောင်မျိုးရှိဖို့လောက်တောင်မကြံခဲ့အောင်ကိုပြီးလောင်တာပါဗျဒီကနေ့ဇွန်လ18ရက်နေ့ထုတ်စစ်ကောင်စီရဲ့ဝါရဖြန့်သတင်းစာမှာတော့လက်ကင်းဆောင်ရွက်နေတဲ့စစ်ကောင်စီအဖွဲ့ဝင်တွေကိုအကြမ်းဖက်သူတွေကပြစ်ခတ်တိုက်ခိုက်ပြီးကင်းမရွာအတွင်းကနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီထုတ်ပြန်ချက်တွေဟာအလိမ့်ညာရိသာဖြစ်ကြောင်းဒေသခံရွာသားတွေကဆိုပါတယ်။စကားလေးပြီးရောက်လာတဲ့အချိန်မှာသူတို့ကဒီကိုချောင်းကိုပြတာခဲ့တယ်၊တနက်ကိုဖောက်ပြီးတော့မှဆဲလာတာလေ။ဒီရောင်းနှမဟိုသူတို့ချောင်းပြီးတော့မှကြည့်နေခဲ့တဲ့လူတွေပါလေ။ရောက်ကြတွေတည်းညံ့နေကြတော့အဲသူတို့ကလည်းပြီးတော့မှအားလုံးကရွာသားတွေဆွတ်ခဲ့တက်ပြီးရှိတဲ့ကောင်ဆွတ်ခဲ့အခုကျတော့ဘယ်ပြည်နဲ့ညာပြည်သားတို့ပြောပြီးဖောက်ပြလာတယ်။ဖောက်ပြပြီးအဲ့တော့သူတို့လည်းရွာထဲမှာချတဲ့မှုမူရဲ့အချိန်မှာပို့ပြီးတော့မှသူတို့ကဟိုတနက်တည်းကမိုးထောင်ဖောက်ဟိုသူတို့မှလက်နေကြည့်တယ်ပေါ့ကြပါလေလက်နေကြည့်နေဟိုဖောက်ပြီးတော့မှအဲ့မှာကျွန်တော်ပြန်ထွက်လာပြီးတော့မှညွာပြင်ကကျောင်းဝင်းထဲမှာဆန်းကျောင်းဝင်းထဲမှာသူတို့တက်ဆွဲပြီးတော့မှနေတယ်အဲ့ဒီနှစ်မိုင်လောက်အချိန်ကြတော့နေခင်းနှစ်မိုင်လောက်အချိန်ကြတော့ရွာကိုဆက်ပြီးတော့မှသူတို့မိရှို့တော့လာပဲလက်ရှိမှာမီးတင်ရှုခံရတဲ့ကင်းမရွာကရွာသားတွေထွက်ပြေးတိမ်းရှောင်နေရစေဖြစ်ပြီးကျွာထဲမှာလည်းစပားပုံတွေကြက်တုံပုံတွေမီးလောင်နေစေဖြစ်တယ်လို့သိရပါတယ်။ဇွန်လ15ရက်နေ့နေ့လယ်2နာရီခန့်မှာစာတင်ကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီလက်နက်ကင်အဖွဲ့ကရွာတောင်ပိုင်းကအိမ်တလုံးကိုစတင်မီးရှို့ခဲ့တယ်လို့ရွာသားတွေကဆိုပါတယ်။စစ်ကောင်စီလက်နက်ကင်တွေကတော့မီးလောင်မှုဖြစ်စဉ်ဟာသူတို့လက်ချက်မဟုတ်ဘဲဆိုင်ကနဲ့ကနဦးလာသွားတဲ့ရဲတွေကရှို့တာလို့ပြောဆိုနေတာကိုကြားသိရကြောင်းပြန်လွတ်လာသူတဦးထံကသိရပါတယ်။နိုင်ငံမှမကွက်နဲ့ဒါကောင်အလုံးဝသူရဲ့တို့ရမျိုးဝန်လုံးတည်နေတော့ပဲကျွန်တော်ထုတ်တယ်ဒါထုတ်ပြောကြတာမလို့တော့ပါဘူးမိရတဲ့ခါကျတော့စကားတွေပါတယ်အဲ့မှာစကားတွေကဟိုအဲ့မှာတချို့ကြတော့လည်းဟိုနည်းနည်းလှမ်းနေထင်းနေမျိုးကြတော့ဝုန်းဝုန်းဆွဲတာဟိုသူကပြောတယ်တဲ့တချို့လူကြတော့တွေ့တဲ့လူကြတော့ရှင်သူတို့ရှူတာမဟုတ်ဘူးအရင်လူရှူသွားတယ်အဲ့လိုတွေဆိုတော့သူကပြောတယ်တဲ့ဒါနဲ့ပတ်သက်လို့ဒေသခံပျောက်ကြားအဖွဲ့ကဘလို့တုံ့ပြန်ပါတယ်အဲ့ဒီနေ့ကစစ်ကောင်စီတက်တွေလာမယ်လို့သတင်းရလို့ခုကကာကွယ်ဖို့ပြင်ဆင်ထားတယ်လို့အမည်မဖော်လိုတဲ့ကာကွယ်ရေးအဖွဲ့ခေါင်းဆောင်ကပြောပါတယ်။တို့ရှစ်ခွေးတွေအားလုံးကရွာထဲကတော့ပြုတ်တွေကန်ပြီးမှလက်ကြီးမှချိုးသွားတာပါ။အဲ့မှာကျွမ်းသားတိရိစ္ဆာန်တွေအကုန်လုံးသတ်ဖြတ်စားပေါက်ပြီးမှည9:00 10:00 ရောက်မှသူတို့ပြန်သွားတယ်။အဲ့မှာဒီကအောင်ပြီးပါဘူး။တို့ကြီးကဒီလူအားလုံးအပြီးဖြစ်ပါတယ်။ကြီးရောဒီအချိန်ကြီးကျွန်တော်တို့မင်းနိုင်ပါတယ်လို့ပျောက်ကြားနေတဲ့ခြုံကိုတိုက်ခိုက်ခဲ့တဲ့ဇွန်လ15ရက်နေ့ကကင်းမရွာနဲ့တဖာလုံခန့်အကွာမှာစစ်ကောင်စီဖွဲ့ဝင်တွေကိုဘုံခွဲခြုံခိုတိုက်ခိုက်ပြီးနောက်ညနေ4:00မှာတက်ဆုတ်ခဲ့ကြောင်းရွာနီးခဝေးဝေးနေရာမှာအခြေအနေကိုစောင့်ကြည့်နေခဲ့တာဖြစ်ကြောင်းကာကွယ်ရေးဖွဲ့ကပြောပါတယ်ခင်ဗျာ။